နေတိတိခြေရာတိတိရက်ွက်အတိတိဒေတာအတိတိကြောင့်တိုက်အတိတိတို့၌သရဲသောဆံပြောမွေလျော်မူချလည်းရဲ့ပရိယပတိပသာသနာတာဝန်နှပြတို့ကိုကြိုးစားမယုတ်ပွားများအထုတော်မူကြသည်တန်ဃာတော်အရှင်မြတ်တို့၏ဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိပ်တို့ကိုခံယူပြီးမြုံမီမြုပ်ပယမိယပယွာမိယွာပနာယကလူချင်းမဲအပေါင်းတို့အားဥထိတ်တာပန်းစင်းလျက်စန္ဒကဆွမ်းအမအလူတကအလူအမအကြောင်းတကအကြောင်းအမဖရာတကဖရာအမဓမ္မဒါနကုသိုလ်ရှင်အတိတိတို့နှင့်ရန်ကုန်တိုင်းဒေသကြီးနယ်လုံးဆိုင်ရာဓမ္မရန်သည်နိပတ္တကုသလဒါနသာသနာပစ္စယနုကဟလားစဉ်ပစ္စည်းလေးပါထောက်ပံ့၏အလူတော်အတင်းသာသနာအကျိုးတော်ဆောင်တဲ့အသိဉာဏ်အလူရှင်တို့ဤပစ္စည်းလေးပါးကိုခံယူပြီးဝေယဝဆလူငယ်မောင်မယ်အပေါင်းတို့လောအားဒါနကိုခံယူလျက်ဓမ္မရန်သည်သာသနာနုကဟပင်မဝေယဝဆအသိဉာဏ်မှနှစ်စင်မပြတ်လားစင်မပြတ်ခြင်းမှုခြင်းပါပြုလို့အပ်သော33ချိန်မြောက်ဓမ္မရန်သည်မောကဝိပဿနာ5ရက်အတိတ်တနေ့မင်းငယ်အထုတရားစကံမွန်ကြီး၏ငားရမြောက်သောအောင်ပွဲနေ့ဤငားရမြောက်သောအောင်ပွဲနေ့အဖို့တွင်ဖရာမှုရှိသောတန်ဃာတော်အရှင်မြတ်တို့ဤတန်ဃာကိုအာယုံပြုပြီးတော့အမောမြတ်ဆုံးသောတရားအလှတော်ကိုတရားကြည့်ပြုစွာလာရောက်မှတိလူတန်းကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့အနန္တကံဝင်ကျေးဇူးရှင်နမတော်မိဘများဥဋ္ဌိတပန်းစင်ကျေးဥ်ကျေးဇူးဆက်သောအဖြစ်ရန်ကုန်တိုင်းဒေသကြီးမြောက်ကလပါမြို့နယ်ငားရက်ွက်တုဒ္ဓမာလမ်းမကြီးအမှတ်605နေကိုသူရာဆောင်မချူဇံဝင်းမိသားစုများမှမချူဇံဝင်းဤမွေးနေ့မင်္ဂလာအထိတ်မှတ်နေအပြင်လူတန်းစကပူဇော်ချခြင်းဖြစ်ပါတယ်အတ္တပါအလူရှင်တို့သည်အမြတ်ဆုံးသောတရားအလူတော်ကိုပေးလူကြသည့်အပြင်မှာသာသနာပြုရာအထောက်ပံ့ဖြစ်ပါစေခြင်းအကျွမ်းငါဓမ္မပူဇာအနေအဖြင့်နဝကမ္မအလှူတော်ငွေ5,000တို့ကိုလည်းပဲတရားပြုဝဲညာရှိပြည့်လို့လူတန်းဆက်ကပူဇော်တမှုပြုကြပါတယ်ဓမ္မဆက်လဲပြီးတော့ရန်ကုန်တိုင်းဒေသကြီးတောင်ဥကလာပမြို့နယ်နီးဦးဝင်းတင်ဒေါက်တင်ထီမိသားစုမှသာဝရငွေပရိသားဖြင့်တပင်နဲ့လျောင်းကြီးတဲ့နဝကမ္မအလှူတော်ငွေ7,000တမန်လှိုင်ညွတ်နဲ့အေးရိပ်မွန်အေးရအမှတ်300အခန်း300နဲ့နေတိုက်ခွန်းနဲ့မှဥထွန်းထွန်းလှဒေါ်တမလင်းမိသားစုများမှသာဝရငွေပရိသားပဲ3မိနစ်လျော်ကြီးတဲ့နဝကမအလူတော်ငွေကျပ်300တမန်ပစွန်တောင်မြွတ်နဲ့ရေကျော်အင်ကြီးလန်းအမှတ်25မြင်းကြီးတက်နေဥကျော်မြင့်ဒေါ်ဝေဝေမိသားစုများမှဓမ္မရန်ဒီမောကရေတာចောင်းတက်ကြီးတွင်တိဆောက်လျက်ရှိသောဓမ္မစာရိယောဂီចောင်းဆောင်အခန်းတခန်းနဲ့လျော်ကြီးတဲ့နဝကမအလှူတော်ငွေအထမအကျင့်အခန်းတခန်းနဲ့လျော်ကြီးတဲ့နဝကမအလှူတော်ငွေ7,100မှအထမအကျင့်မြောက်70,000တို့ကိုတရားပြုဝဲညာရှင်ပြည့်လို့လှူဒန်းဆက်ကပူဇော်တော်မူပြုကြပါတယ်ဆက်လက်ပြီးတော့ဥထေပံတော်မြင့်မြင့်ဝင်းရွှေကံကောမိသားစုများမှတရားနာတရားထိုင်ကြောက်လာကြပေကုန်သောအားလုံးသောအမိပညီကုမန္တမဆွေတော်မြတ်တော်တို့အားလဘေရင်နဲ့တရားပလာတအားရဒါနများကိုကျွေးမွေးအခံလူတန်းတို့ပြုကြပါတယ်။ဆက်လဲပြီးတော့ယနေ့တရားစကံပွဲတော်ရဲ့အောင်ပွဲနေ့မှာယနေ့ရဝင်းအတိတိမှတရားနာတရားတန်ကြွရောက်လာကြတဲ့ခொနည်းသားသမီးများရဲ့ပေါင်းစုတဲ့ကောင်းမွန်မင်္ဂလာအပြည့်ဓမ္မပူဇာအလှူတော်ငွေ23,800ကျပ်တို့ကိုသာသနာပြုရာထောက်ပံ့ဖြစ်ပါစေခြင်းအကျွမ်းငါတရားပြုဝဲညာရှိပြည့်လို့လူတန်းဆက်ကပူဇော်တော်မူပြုကြပါတယ်။အတ္တပါလူရှင်ချင်းများနဲ့တကောယနေ့ရဝေအတိတိမှတရားနာတရားထိုင်ကြွရလာကြပေကုန်သောအာလုံသောအမိပညီကုမောင်းနှမစေတော်မြင်တော်ယောဂီသူတော်ဆင်အာလုံတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကားတော်နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိသုဒ္ဓိမေအထက္ခရာနဲ့မဟာတီကမဟာတတိပဋ္ဌံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောနိဗ္ဗာန်အရသာတွေ့အောင်ရှာ
အလုတ်တင်အလုတ်ပေးတရားတော်ဒီအလုတ်တင်အလုတ်ပေးတရားတော်ကြီးကိုမဟောကြားသိမနာကြားကြားသိမိတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထားတပည့်ညွန်မြတ်စွာဘုရားရှင်ကိုရောမြတ်ကြည်ဤဂုံတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညီညာဖျားဖျားကရောလိုက်ကြပါအောင်စု ရောနာသူပါရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြားခြေစွရာအရှင်အရဟန္တတသုဖြစ်တော်မူသောမောကုံဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှသာပြီးဟောကြားနာကြမှာဖြစ်နေတော်ကြောင်းဆရာတော်ဘုရားကြီးရေသာတိကုံးတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ် ညီညာဖျားဖျားရပ်ပုစောပြီးတရားဝယ်စလိုက်ကြရအောင်မူလနှစ်ဖျားသစ္စာနှစ်ခုသိခုလွယ်သွားငါသနပတေကုံညာနှင့်သုံးမအစနယမူလဝတ္တဝနှင့် ကာလသုံးပြချင်းရနေဆယ်အေရှိသွယ်ကိုအလွယ်ချက်မှသိစေအသည်သန္တရာမလျောင်းသည်သာရုသာရုသာရုအလုံးမဲ့လောက်ချင်းရစ်ချက်ထားမြတ်တာသောဣရိယာပုတ်ဖြင့် စိတ်ချမ်းသာသလိုထိုင်ပြီးရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နာနိုင်ကြပါစေ။နားတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲကျင့်ကြံကြိုးကိုပွားများအားထုတ်ပြီးဤဘဝဤခန္ဓာနဲ့ပင် အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းရတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မီမှာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေ့ဥစွာမေတ္တာပို့လို့အပ်ပါတယ်အလုံးဂျမ်းမာချမ်းသာတာသနာပြုတော်မူနိုင်ကြပါစေ။ မေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လို့ပြီဆိုတော့အလောကအလောပဲသစ္စာဓမ္မများဖြင့်ဆက်လက်ပြီးတော့ကျေးဇူးဆရာမှာဖြစ်ပါတယ်။အဲ့တော့ဘုန်းကြီးအလုံးသားသူတော်ကောင်းတို့ကအရင်အရင်နေတုန်းကကျင့်စဉ်၄မျိုးခွဲပြီးတော့မဟုတ်လားဟုတ်ကဲ့လား။အဲ့ဒီကျင့်စဉ်၄မျိုးမှာ နောက်ဆုံးကျင့်စဉ်ကချမ်းချမ်းသာသာလဲကျင့်ရတယ်မြန်မြန်ဆန်ဆန်လဲတရားသူရတယ်အဲ့တော့ကျင့်စဉ်၄မျိုးကပုဂ္ဂိုလ်နဲ့ဇယိုက်အားလျော်စွာတချို့ကဇယိုက်ကခက်ချမ်းချမ်းဆိုတော့ကျင့်စဉ်ကလည်းခက်ချမ်းချမ်းကလေးအကျိုးပေးကကျမ်းတာဟုတ်ဗျ အကျိုးပြီးတော့ဘဝခန္ဓာရဲ့အကျိုးပြီးကအာဇီဝပါရိတုဒ္ဓိကလည်းအတ္တမွေးဝမ်းချောင်းမှုလို့ခေါ်တာပေါ့နော်အတ္တမွေးဝမ်းချောင်းကလည်းပဲကျန်ကျန်တန်တန်နဲ့ဘဝကိုရပ်တည်ရတယ်အဲ့တော့ဒီနေတဲ့ထိုင်တဲ့အခါမှာလည်းပဲတကယ်ကိုကျန်ကျန်တန်တန်ပုံစံမျိုးနဲ့နေရတဲ့အခါကျတော့တကယ်တမ်းဝိပဿနာအလုပ်ကိုတန်ဝေကညာနဲ့အလုပ်လုပ်ပြီးဆိုတဲ့အခါကျတော့
Ari, Janjan, Tan, Tan, Negerari, Yogerari, Sugerari, Yaket, Nekerari, Losha, Yungan, Gerari, Ari, Ayun, Janiga. We madana, Ato, Chejama, Tua, Kunarau, Daria. Pian Lemon, Atu, Nandari, Kokosari, O Daria Lao. Laro, the Ayun, Janiga. Ta Ayun, Tami Ayun, Sui Ayun, New Ayun. Younger Ayo, Wegere Ayo, Takere Ayo, Piagere Ayo, Wibamboka, Taikere Ayo, the Ayo Janiga. Do you boy a Yantimoza and then cut Chan Chani Laro? Ari, Alumadan Chantan, Ayo Chankili da Janigo. Taikota Niyama, Chisinga, Kanan, Apio Pion, Talum Luyamla. Eh, Dajamalu, Ayo Chan Chan Lalushi, Tabi Yogi. ตุงอายุงาแลจันกิริตาก็แลถูတော့จิ้นเซ็งก็แลเป็ดๆตาๆจันจันตะนี้ပြောရင်ခက်တဲ့ တရားတို့တရားမြတ်ရဖို့ကြတော့ရှုကြရလဲနေရရှုကြရလဲကျင့်တော့ကလဲကျန်ကျန်တန်တန်တခါလဲစင်စင်ရဲရဲရွရွချင်ချင်မစမ်းမတမပေါ့မယူပင်ပင်ပန်းပန်းကျင်တရားတို့တရားမြတ်ရဖို့ကြတော့သူကြတော့ဝိရိယကတိတ်ကောင်းတဲ့အခါကြတော့တရားတို့တရားမြတ်ရဖို့ကြတော့မြန်သွားတယ်ဟုတ်ပြီနော်အဲ့ဒါဒါလည်းပဲအပေါ်ကြီးတို့သာသနာမှာ ပြန်ကြည့်မယ်ဆိုရင်ဒါဒီလိုတာရကလေးတွေကလည်းအများကြီးရှိတယ်။ဒါဒီတခုတည်းနဲ့ဩခက်ခက်ကြံကြံခက်ရမ်းရမ်းအာတကယ်စင်းရဲဒုက္ခအပမံခံပြီးတော့ကိုဣရိယာပုတ်ရှိရှိနဲ့မထာတန်ပြင်းပြင်းထန်ထန်ကျင့်မှတရားတို့တရားမြတ်ရမယ်လို့တစ်ဖက်သက်ရက်တီးပြီးတော့လဲသွားပြောလို့မဖြစ်ဘူး။ဒါကြောင့်ဇေယျချင်းမှမတူတာဟုတ်။ တချို့ကပျော့ပျော့ပြောင်ပြောင်နုနုညံ့ညံ့လေးနဲ့အရိယာဖြစ်သွားတာတွေလည်းမရှိမှရှိပါဘူး။သာသနာမှာအများကြီးတာရကတွေပြောမယ်ဆိုရင်တော့ဝိတ္တခါတို့အနာတပင်တထေးတို့ဇောတိကသတိလာတတိလာကကွန်တာတို့အဲပြီးတဲ့အခါကျတော့အမြိုက်ပေါ့ဗျာအတ္တိတိရှိချိအပါဝင်ပေါ့။မတန်တတိမတ်တို့စသည်အဖြစ်နော်။ဒါတို့တော့မူယူနေတဲ့ဂျာတွေကနေပြီးတော့မှ ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တွေ့တဲ့အခါမှာတာဝေကညာနဲ့ခန္ဓာပေါ်ညာရောက်ဖြစ်ပြမြင်မှုဆုံးပြီးတော့သောတာပန်တရားတယ်။မကိတ္တဂေါရမီတို့ဆိုလို့ရှိရင်လည်းဗျာဒါသာတိတို့အကြောင်းပြပြီးတော့မှဖရာနဲ့တွေ့ပြီးတော့မှအဲ့ဒီမှာဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူအပ်တဲ့တရားတော်ကိုနာကြားမှတ်သားပြီးတော့မှခန္ဓာညာရောက်ဖြစ်ပြမြင်မှုဆုံးပြီးတော့မှသောတာပန်တရားတယ်။အဲ့လိုကျင့်
မရှိလားရှိလားအဲ့တော့ဘယ်ဟာကမှပြောချင်တာကတော့အစွန်းမရောက်ဖို့တော့အရေးကြီးတာပေါ့ကိုကကိုယ့်ရဲ့ဘဝအကျိုးပေးတာရှေ့ပုံရှေ့တန်ကြမလို့ချမ်းချမ်းသာသာနဲ့ကျင့်ခွင့်ရတယ်ပြီးတော့ကိုယ့်ရဲ့ရှေ့ပုံရှေ့တန်ကြောင့်ကိုယ့်ကိုချက်ချက်နဲ့နဲ့ရှင်းလင်းပြပြပေးမယ်ဆရာကောင်းတမားကောင်းနဲ့ကိုကတွေ့ခွင့်ရတယ်အတိအလိမ်မှဉာဏ်ပညာကိုလည်းရှေ့သွားပြုနိုင်တယ်ပညာဟိတ္တထောလောကတမေပညာဟိဝိမုတ်တာခောတုတိမဓမ္မထိတိဉာဏ်နံပစ္စာနိဗ္ဗာန်ဉာဏ်နံဆိုတဲ့တုတိမတုကလာတဲ့အတိုင်းပေါ့အလောကတုတ်တံမှာကျတော့ပညာဤတိထောလောကတမိန်တဲ့လောကမှာပညာဤပညာဤဟောပညာတိကလည်းတိထောအမျက်ဆုံးပဲတဲ့ဒါကြောင့်အရာရာယောဂီတို့ပညာကတကယ်ကိုဘလောက်လုံလောက်ဝရိယတွေဘလောက်ပဲရှိတယ်ပြောပြောနောက်ဆုံးဝိပဿနာဆိုတာဉာဏ်စခန်းဝိပဿနာဆိုဘာလဲနိဗ္ဗာန်ကိုသွားတာဉာဏ်စခန်းနဲ့သွားမှရမှာလေအဲ့တော့ဘလောက်ပဲလုံလောက်ဝရိယတွေကောင်းပြီးတော့ဘလောက်ပဲတမာတိတွေအားကောင်းခဲ့ပါမယ်နောက်ဆုံးကျတော့ပညာဝိမာန်သိတ္တိပါဆိုဝိမာန်သိတ္တိပါဆိုဝိမာန်တဣတိပါဣတိပါကပြည့်စုံတာဝိမာန်တကပညာဉာဏ်ပညာနဲ့ပြည့်စုံမှလည်းပဲနိဗ္ဗာန်ကိုမြင်နိုင်တယ်ဒါလေးချက်သတိထားပေးအဲ့တော့လုံလဝရိယနဲ့အာထုတာလဲတခဏတမာရီကောင်းအောင်ကျူးစားတာလဲတခဏဒါလောက်ကလေးနဲ့လည်းမပြီးသေးဘူးဉာဏ်ပညာနဲ့ထိုးထိုးတွင်အတိအလင်မှာဉာဏ်ပညာရှိဖို့လည်းမလုံလားအဲ့ဒီထိုးထွင်းတဲ့အတိအလင်မှာဉာဏ်ပညာရှိဖို့ရတဲ့ဘာလို့တလဲမိတဲ့အခါကျတော့
ပရိဇာနာတပုဏ္ဏပုဏ္ဏအချင်းချင်းအမှန်မှန်ထက်ထအခုလောခန္ဓာဉာဏ်ရောက်အလုတ်တင်အလုတ်ပေးတရားကိုနာရမယ်ပြီးတော့ခန္ဓာဉာဏ်ရောက်ကိုယ်တိုင်လည်းအလုတ်ကိုချိုးချိုးဆဆာလုပ်ရမယ်ဟုတ်ပြီနော်အလုတ်တော့လုတ်ပါရဲ့အတိအလင်မှာဉာဏ်ပညာကဘာမှမပါဘူးဆိုရင်လို့ရှိရင်လည်းပဲခရီးမရောက်နိုင်ဘူးကိုယ်လူချင်းနဲ့လမ်းဆုံးပတ်နိုင်ကိုမရနိုင်ဘူးဘာကြောင့်လဲပညာအားနည်းနေလို့ဘာအားနည်းလို့ပညာအားကောင်းမိမယ်ဝိရိယအားမရှိလို့ခန္ဓာဉာဏ်ရောက်မလုတ်ပြန်ရင်လည်းပဲအရိယာဖြစ်ဖို့လွယ်ပါမလားမလွယ်ပါဘူး။ဒါနဲ့ကြောင့်မလို့ယောဂီတို့ရေဒါတဦးနဲ့တဦးကပါရမီချင်းဘုံကံချင်းမတူညီတဲ့အတွက်ကြောင့်မလို့နေရာတကာအကုန်လုံးပြည့်မြတ်တဏ္ဍာအထုမရမယ်လို့အဆုံးရောက်တဲ့စကားမျိုးဟိုဒီလိုပြည့်မြတ်တဏ္ဍာချင်းနေလို့ဘယ်လိုသွားတရားပြုရမှလဲဆိုတဲ့အဝေဘာမှုမျိုးအဲ့ဒါမျိုးကင်းအောင်လို့တို့တော်တော်လေးကြိုးစားပြီးတော့နေတတ်ထိုင်တတ်ဖို့တော့မလိုလားလို့လားမနောကြံတိုင်းနှုတ်မထွန်းနဲ့နှုတ်ထွက်ရင်လည်းမြင်းစေသူတော်ကောင်းချက်တည်းတဲ့ဒါကြောင့်မလို့ဒီမြန်မြန်ဆန်းဆန်းဒါချမ်းချမ်းသာသာလဲရှင်ပြီးတော့မြန်မြန်ဆန်းဆန်းလဲတရားလူတရားမြန်ရဖို့ဆိုလို့ရှင်ဘုရားရှင်ကိုရမကြီးရဲ့အလိုတော်ကြာအေးကျေးဇူးရှင်မဟုတ်ဆိုတော့ပြန်ရတယ်တေးသေးချာချာယောဂီတို့ဘုန်းကြီးတို့ကိုလမ်းညွှန်တော်မူခဲ့အဲ့ဒါကဘာလဲဆိုရင်နေစဉ်မှာလဲရှင်းနိုင်ရမယ်နေစဉ်မှာလည်းကျင့်နိုင်ရမယ်နေစဉ်ဆိုတာကအစိဏကံပေါ့နော်အစိဏကံအချိန်တစ်ခုထားပြီးတော့မှခန္ဓာပေါ်ညံရောက်တဲ့အလုပ်ကလေးကိုပုံမှန်ကလေးပုံမှန်ကလေးအဋ္ဌဌာန်လေးနဲ့အဲတနေ့ကိုတစ်ချိန်နှစ်ချိန်သုံးချိန်ဟာတစ်ချိန်မှာဆိုလို့ရှိရင်တနာယီနိုင်ွယ်တနာယီွယ်နှစ်နိုင်စသည်အမျိုးမနော်မိမိစွမ်းအားရှိတယ်လို့ပုံမှန်ကလေးအစိဏကံအထုတ်ခြင်းဒါတစ်ချက်နော်အာမထုတ်ပဲနဲ့ကတော့မရဘူးဆိုတော့ဒီညမှာသဘောပေါက်မယ်နော်ခန္ဓာညမရောက်ပဲနဲ့အင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တည်းခန္ဓာပฏิပတ္တမေဝတိနိဗ္ဗာန်ခန္ဓာပေါ်ညမရောက်ပဲနဲ့ဘယ်သူတယောက်မှနိဗ္ဗာန်ရရုံထုံးစံမရှိဘူးဒါဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းလည်းခန္ဓာပေါ်ကိုဘာရောက်မှာမရောက်ပါဘူးအဲ့ဒါခန္ဓာပေါ်ကိုညံရောက်ဖို့ဆိုတာပြင်းပြင်းထန်ထန်ကြီးမနာမနေအထုမရောက်မယ်လို့အဲ့ဒီလူကြီးအစွန်းရောက်အောင်သွားတော့မယူလိုက်ရဟုတ်လားအဲ့ဒါကြောင့်အဓိကတော့ခန္ဓာပေါ်ညံရောက်ဖို့အရေးကြီးတော့အလဲထွက်ရတာမစ္စည်းမပရိပဒါပေါ်ဗျာအလဲအလတ်ပေါ့ဟုတ်ပြီနော်ကဲကောင်းပြီဒါဖြင့်အာမထုလို့ကတော့မရအောင်အာရထုရမယ်ဟုတ်ပြီနော်အဲဒါအလေလက်ကျင့်စဉ်နဲ့သွားရမယ်ပေါ့ဗျာမစ္စည်းမပရိပဒတထာဂတိနာအပိတမ္ဗုဒ္ဓါတဲ့ဗျာအဲ့တော့ပညာနဲ့အဓိကသွားရမယ်ခန္ဓာလေးတွေဖြစ်နေတဲ့အတွက်ကြောင့်သူကနေစဉ်မှာလဲအစိဏကံပုံမှန်အထုလို့နေစဉ်မှာလဲပဲအထုတက်ရမယ်အဲ့တော့နေစဉ်နေစဉ်မှာခန္ဓာညာဉာဏ်ရောက်ဖို့အာထုတ်တတ်ဖို့ဆိုလို့ရှိရင်တော့သုတ္တရကောင်းများမှတ်ရမှာကစိတ်တာနုပတ္တနာရှိပွားနည်း။ဘာရှိပွားနည်းလဲ။အဲ့တော့စိတ်တာနုပတ္တနာရှိပွားနည်းတဲ့။အဲ့တော့ဒီရှုနည်းကတော့ရုပ်ပြီလို့ရေးဘုရားရှင်ကိုရောမြတ်ကြီးအဲ့လေတေချာဟောထားပြီးသားဒုရင်ကမဧကစာရဏအတ္တိရံကုဟတယံ။ရေစိတ်တံတယမိတံတိမောက္ခန္တိမာရဗန္ဒနာမိမိတဏ္ဍာမှာပေါ်လာတဲ့စိတ်ကလေးရဲ့နောက်ကနေဉာဏ်လေးနဲ့ကောင်းစွာမွန်စွာထိမ့်သိမ်းဆောင်ရှောင်နိုင်မယ်ဆိုရင်မောက္ခန္တိမာရဗန္ဒနာမြန်မာလိုပြောရင်ကိလေသာအနှောင်ဖွဲ့ရဲ့လုကင်းရာကိလေသာအပူဓာတ်အလောင်ဓာတ်တွေရဲ့ငြိမ်းဤတဲ့သဘောဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှာဖြစ်ပါတယ်သိနိုင်မှာဖြစ်ပါတယ်ဒါဖြင့်တို့အားလုံးတော်ကောင်းတို့ကတရားအထုတ်ကြတယ်ဆိုတာဘာလို့ခြင်းတို့ပါလဲဘာကိုမြင်ချင်လို့ပါလဲ ဟုတ်ပြီ အဲ့တော့နိဗ္ဗာန်ကိုမြင်ချင်တယ်နိဗ္ဗာန်ကိုလိုချင်တယ်ဆိုတော့အဲ့ဒီနိဗ္ဗာန်ဆိုတာဘာကိုပြောတာလဲဆိုလို့ရှိရင်ငြိမ်းအေးတာနိဗ္ဗာန်ဆိုတာဘာလဲငြိမ်းအေးပါဗျာအဲ့တော့ငြိမ်းအေးတယ်ဆိုတဲ့နေရာမှာငြိမ်းအေးမှုနှမျိုးပေါ့နော်အဲ့တော့ငြိမ်းအေးမှုနှမျိုးမှာနံပါတ်1ကကိလေသာမှငြိမ်းအေးခြင်းနဲ့နံပါတ်1ကဘာလဲလဲဒီနံပါတ်1ကတော့ခန္ဓာဒုက္ခမှငြိမ်းအေးခြင်းနံပါတ်2ကခန္ဓာဒုက္ခမှငြိမ်းအေးခြင်းငြိမ်းအေးမှုဘယ်နှမျိုးလဲအဲ့တော့ကိလေသာမှငြိမ်းအေးတဲ့နိဗ္ဗာန်ကိုကြတော့ရှင်တုံးမြင်ရတဲ့နိဗ္ဗာန်တဲ့ဘာနိဗ္ဗာန်လဲရှင်တုံးမြင်ရတဲ့နိဗ္ဗာန်ပါဗျာဟောခန္ဓာဒုက္ခမှငြိမ်းအေးတဲ့နိဗ္ဗာန်ကိုကြတော့တေမရတဲ့နိဗ္ဗာန်ဘာနိဗ္ဗာန်လဲတေမရတဲ့နိဗ္ဗာန်ပါဗျာကောင်းပြီအဲ့တော့ရှင်တုံးမြင်ရတဲ့နိဗ္ဗာန်ကိုတော့တဥပ္ပါတိတေတနိဗ္ဗာန်လို့ခေါ်ပြီးတော့
တိမရတဲ့နိဗ္ဗာန်ကိုတော့အနုပါတိတေတနိဗ္ဗာန်လို့ခေါ်ပါတယ်။ဒါဥပါတိတေတနိဗ္ဗာန်နဲ့အနုပါတိတေတနိဗ္ဗာန်ရှင်တို့မြင်ရတဲ့နိဗ္ဗာန်နဲ့တိမရတဲ့နိဗ္ဗာန်ကိလေသာမှငြိမ်းရတဲ့နိဗ္ဗာန်နဲ့ခန္ဓာဒုက္ခမှငြိမ်းရတဲ့နိဗ္ဗာန်လို့ဒီလိုနိဗ္ဗာန်ကနှစ်မျိုးရှိတယ်။အဲ့တော့ကိလေသာမှငြိမ်းရတဲ့နိဗ္ဗာန်ဆိုတာကရှင်တို့မြင်ရတဲ့နိဗ္ဗာန်ခန္ဓာဒုက္ခမှငြိမ်းရတဲ့နိဗ္ဗာန်ဆိုတာတိမယမနိဗ္ဗာန်အဲ့တော့ဒီကိုကနိဗ္ဗာန်စကားပြောပြီးနိဗ္ဗာန်ရဲ့သဘောတရားတော့ဟိုတိမိခေါင်မိရှိထားလို့လိုအပ်တယ်ဗျာဟာနှမလို့ရှိရင်ယောဂီတို့သူများပတ်စပ်လမ်းဆုံးတော့ဟာနိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်နဲ့ပြောလိုက်တာတခါတလေပါဠိတော်တွေနဲ့ဆန့်ကျင်ပြီးတော့မှပါဠိတော်နဲ့မကန့်ညီတဲ့နိဗ္ဗာန်ဖွင့်ဆိုချက်တွေနဲ့အဲ
Bolo, Bolo, Pion, and Nepan, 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 Gomu, Bono, Nepan, and Native of Professor and Macumi, Bidama, Maracumi, Piarapo. A good yogi to go for you, Pionian and Nepan, Nye eat it, Bobby. Arvole? Eat it, Pegan, ye eat Ale? Arago Palido Garo, Tilly, the Nido, Dot, Nepan, Parale? During the man Eka Sara, Atridam Kuhataya, Ye Sitan, Tanimitan, the Mokanti Mara Pantana Mokanti Mara Pana Mara Kilita Pantana Nampuera Kilita and now a puit Kilita a Buddha along that way, Choya Nia Tayadi Babale, Neighbor. Come in, I mean, Kilita Ni Eden Neighbango, Miaraga. Shindong miyare neba. Kana dokama ni ira neba nga. Tema yare neba. Aro yogi do yi. Ko banyane senga chi. Di neba nam yu ma li. Yogi do ko mnyu nga. Be neba ngo yin yang luwa ma. Ara te iye jira ba. Be neba nga yi. Aro shindong miyare neba ngo ma. Do jayita ka. Ma ma miyem bura poko wa. What they might yard and make bang of Yana Mamma? Sick woman, Shindong Miara and make bang of Yang. No. Mobla, eh? Chungye on Loa me, Kanaga, Dokati Kana. Pakanale? Dokati Kana, so Ape Lima Bano. Ape Lima, Dokati Kana, Nye Evo, so you know. Saya Kilita, Nye on Lunaimo, Melula Lula. But on Kilitaga, a chow, Kana Dokaga, a chow. Kilitaga, Kana Dokaga. Come in, Kanari Yalina, a Lulula, a chow de yaja. จองเตยกิเลสตาสุดะอสวนเตยเยจองธรรมดุขะนี่อนุญโยมจ๋าเลยเพราะฉะนั้นบุญญีตาเนี่ยเลยอ่ะเรามาจองมาดายกิ3 อย่าง6 อย่าง9 วันนี้จ้ะรอดีตบอเตยนี่เนี่ยปัดเต้พี่รออชุกันเนี่ยอชุญญะเนี่ยแหละตะไนเนี่ย2 อย่าง มาตะนี้ก็บ่อยู่มันน่ะไปออนี่แหละไปออกุญญะนี่ไปออญาไปสอถ้าตะติเนี่ยก็บ่อยู่4 ฉิงแล้วกูเจซุสัตว์เนี่ยบาจังเลยสอตะการะมะนี่อลมตะญิ้งเอ๋สิฉิงละบาบิฮัลโหลเนาะอลมตะมาญิ้งเอ๋สิฉิงละบาสินนอเมียพุทธะเยอลุรจะนิมันลัมมันนี่เนี่ยปูหลองมุติญิ้งเอ๋อลงไหนมาแล้วเวะโตพุทธะบาตาพะยาจูนัมเมยรณามะ 3 มากูโกกวยสิกะยาจูนัมเม พระอรหันต์เจ้าท่านก็ยะหันตกะเต็งตกะตาธนาโกปิสิเลวะเนี่ยทอดมามีโดมากุมสะยะไม่ตอกเยหละยตาธนาโกชิเหมี่ยวทอดมามีหลุดันเนี่ยจะได้โดดกะธรรมะนี่มานี่เส้นเนี่ยอะเนี่ยพุทธบาตาลุอมีนามตับไปมั้ยบาตายีเตยากะนี่ก็ปี้อัดเนี่ยอี้เตะธรรมอติเลดอกมาไม่อยากเว้นเนี่ยตาด้วยปูยะตะมี้ด้วยปูยะอะยองด้วยปูยะอเวด้วยปูยะโลกะอีด้วยปูยะไอ้ดอกปูหลองมุติเนี่ยจิเฉิงนี่กุมเนี่ยจะไปส่วนเนาะ ไอ้พุทธบาตาพิเศษอยู่นับบ่มล่ะนับบ่ครับแต่ไอ้ปูหลองมุติกูญีอี้สีไหนเนี่ยนี้สนิทดิ
ပိုင်ပိုင်နိုင်နိုင်သူတော်ကောင်းတို့ရမှာလည်းပဲဗုဒ္ဓဘာသာဖြစ်ရချို့နာဒါကြောင့်မြတ်စွာဘုရားကအိမိနာပဏညာနိနာတမ္မနာကတောဝိပတကောဗုဒ္ဓသာသနိလတ္တသာသောလတ္တပရိတောနိယတဂတိကောဆုလသောတာပန္နောနာမဟောတိမင်းတို့ဗုဒ္ဓဘာသာတယောက်ဆိုတဲ့ငါဘုရားရဲ့တပိသားတာဝကမှန်ရင်ဘုရားရဲ့တပိသားတာဝကဗုဒ္ဓဘာသာစစ်စစ်ဖြစ်ခြင်းနဲ့ဆိုရင်တော့မင်းတို့ဉာဏ်၃ညာရအောင်ကြိုးစားအဲ့ဒီဉာဏ်၃ညာကဘာလဲဆိုရင်တဲ့အကြောင်းကျိုးသိတယ်ဉာဏ်ယုံနံသိတယ်ဉာဏ်ဖြစ်ပြမြင်တယ်ဉာဏ်ဒီဉာဏ်၃ညာရအောင်ကြိုးစားဟုတ်မလားအဲ့တော့အလုံးတူတော်ကောင်းမှန်ပါကဟာဒီပစ္စုပန်မှာဉာဏ်ရတဲ့နိဗ္ဗာန်ရှင်တုံးဉာဏ်ရတဲ့နိဗ္ဗာန်ကိုတို့မြင်ခြင်းနဲ့ဆိုရင် ချမ်းချမ်းသာသာလဲကျင့်ရမယ်မြ мян ဆန်ဆန်လဲတရားတို့တရားမြတ်ရခြင်းနဲ့ဆိုရင်ဘသူစိတ်ဘသူရှုရမလဲကိုယ်စိတ်ကိုရှုပါဘုရားဒါအရှင်သာရိပုတ္တရာရက်လဲတေချာဟောထားတယ်သူများစိတ်အကဲခတ်တာဟုတ်တော်ရှိမဟုတ်တော်စီတဲ့ကိုယ်စိတ်ကိုကဲခတ်တာအကောင်းဆုံးပဲတဲ့ဒါစိတ်တဏုပတ္တနာရှုရတော့သူများစိတ်ကိုရှုရမှာလားကိုယ်တဏ္ဏံပေါ်တဲ့စိတ်ကိုရှုရမှာလားဘုရားစိတ်ကိုရှုပါဒါပဲကိုယ်တ
ဖြစ်တဲ့ရာရေစိတ်တန်တိုင်မိတ်တန်ရေစိတ်တန်မိမိတန်တန်ပေါ်လာတဲ့အကျင့်စိတ်ကလေးကိုတန်ကောင်းဆောင်မှန်စွာကြက်ကြက်နဲ့နဲ့ညံလေးနဲ့စောင့်ရှောက်ထင်းထင်းနဲ့မှာဝါတနီနောက်ကညံလေးနဲ့ရှုမှတ်နိုင်မှာဆိုရင်ကိလေသာဆိုတဲ့အနှောက်အပွက်ပူလောင်မှုမှာငြိမ်အီးပါတယ်အဲ့ဒီကိလေသာအဘုဒ္ဓအလောင်းသားတို့ရဲ့ငြိမ်အီးရတယ်ပါပါလေနိုင်ပါဒါပြင်တို့ဒီမြန်မြန်ဆန်းဆန်းငြ
ါပါအကျိုးတူတရားဘယ်နှပါအဲ့ဒီအကျိုးတူတရားငါးပါးကဖုတ်တတ်လောကဓမ္မိစိတ်တန်ရတနာကံပတိအတောကံဝိရဇံခေမံဧတံမင်္ဂလမုတ္တမံနဲ့အကုတ္တနံပေါ်ရစိတ်ကိုရှုနိုင်မယ်ဆိုရင်နံပါတ်1လောကဓာတ်ကိုတိခနိုင်နေနံပါတ်2ကဘာလဲဟဲ့နံပါတ်1ကစိတ်တည်ငြိမ်နေနံပါတ်2ကနံပါတ်3ကတောကကင်းနေနံပါတ်3ကနံပါတ်4ကဒိဋ္ဌိဉာဏ်ဉာဏ်ပြုတ်တယ်နံပါတ်4ကနံပါတ်5ကသောတာပန်ဉာဏ်ဉာဏ်တည်တယ်နံပါတ်5ကသောတာပန်ဉာဏ်ဉာဏ်တည်ပါတယ်ဘယ်သူစိတ်ကိုဘယ်သူရှုရင်လဲဒါဖုံမုံကထွင်ပြီးပြောတာတလုံးမပါဘူးเนาะဖုတ်တတ်လောကဓမ္မိစိတ်တန်ယတနာကမ္မတိအတောကံဝိရဇံခေမဣတမင်္ဂလမုတ်တမံဒီပါဠိအလုံးချောက်တယ်เนาะဘယ်ရမှပါလဲဟမ်အဲ့ဒါပဲပေကြီးဆက်တဲ့တော့မင်္ဂလာတို့တော့ပါပြီးသားလေယုတ်ကြီးတို့မြန်မာလူသားမရင်းနေနေရမှာပါဠိကလည်းယုတ်လို့ရင်းနေပြီသားအတိတ်ပင်သားမသိရင်နေရမှာဟုတ်မလားဟဲ့အဲ့တော့အတိတ်ပင်သားလေးလေးနက်နက်မသိနေရမှာဒီပါဠိကနားရမှာရင်းနေပြီဒါကမှတ်ထားလေကိုတကယ်တရားကိန်းနဲ့မကိန်းဘူးသိချင်ဘယ်သူမှတောင်းမမင်းနဲ့အခုပြောလိုက်တဲ့အချက်ကလေးကဒါအရိယစတန်ဆွန်ရိကံလို့လည်းပြောလို့ရတယ်ကိုတကယ်တရားကိန်းနဲ့မကိန်းဘူးဆိုတာကိုလည်းစစ်လို့ရတယ်သူများရှောက်မမင်းနဲ့ပစ္စတံဝိရိတဘောဝิญญူဟိကိုတကယ်တရားကိန်းနဲ့မကိန်းဘူးဆိုတာကိုကိုမှတပါကိုတဲ့ဘယ်သူကပိုသိမှာအတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိတုတ္တနိတာနတ်ထံလပတိတုံလပံကိုသားလေးကိုဘွားရဲ့ပက်ကအစင်းစားရုပ်ကိုကိုအကြောင်းကိုသူများစီသွားပြီးတော့မှအဆုံးပြတ်ခံတဲ့လူလောက်ညံ့တာတုံးတာအတာလောကမရှိဘူးလူတုံးလူအနိဗ္ဗာန်ကလက်မခံဘူးနော်ညကနတရားအစစ်ခံတော့ဘယ်သူစီသွားအစစ်ခံလဲဟာမစစ်ပါဘူးမလုံးဘူးမှတ်နာပြောဟုတ်တယ်ကမ္မထမ်းဆရာစီသွားအစ်စ်ခံလားတဲ့မုတ်ကုတ်ဆရာတော်ရရပြောတယ်ခင်ဗျားတို့ကျုပ်တက်လုံးတရားမစစ်ဘူးတဲ့ဘာကြောင့်ခင်ဗျားတို့ကတရားစစ်နိုင်တဲ့အရေးချင်းလည်းကျုပ်မှမရှိဘူးတဲ့ဘာဖြစ်လို့လဲဆိုတော့အိန္ဒြိယပရောပိယတိညာအာတယနုတယညာနှစ်ပါးဖျားနဲ့ဆိုင်တယ်ကျုပ်လည်းမဆိုင်ဘူးခင်ဗျားအရိယာဖြစ်တယ်မဖြစ်ဘူးဒိယတိနနာဖျားပဲတိနနာကျုပ်မသိဘူးတဲ့ရှင်းရှင်းလေးဟောတော့လည်းမုတ်ကုတ်ဆရာကြီးကယောဂီတို့ကလည်းလေအခုအားလေကိုအကြောင်းကိုသူများစီအဆုံးပြတ်ခံတယ်ဒါကြောင့်မြတ်စွာဘုရားဟောပြီးတာပစ္စတံဝိရိတ္တဘောဝิญญူဟိပစ္စတံအတိအတိဝิญญူဟိ
ကိုယ်ခန္ဓာအကြောင်းကိုသိတဲ့ပညာရှိတွေဒါလေးဝေဒိတ္တပေါ်နိဗ္ဗာန်ကိုမျက်မှောက်ပြပါဤ။ဟောကိုယ်အကြောင်းကိုသိမှနိဗ္ဗာန်ရမယ်တဲ့။ကိုယ်ခန္ဓာအကြောင်းကိုသိမှနိဗ္ဗာန်ရမယ်တဲ့။ရှင်းလား။ဟာသူများကသွားပြီးတော့အစိတ်ခံလိုက်တော့ဟိုကမြောက်ပြောလိုက်မှာပေါ့။ဟုတ်လားမသိမဟုတ်လားမသိမှန်ပြောမှလေဟိုက။အဲ့ဒါပဲကြိုက်ပါလေမှန်ပြောနဲ့ရမ်းချမ်း။ဘာလဲနော်ဟုတ်ကလည်းမှန်ချလိုက်တာသူလည်းမလို့ပြောပြောတာမှလို့ဒါဖះအရာကြီးကိုအိန္ဒြိယပရပရိယဉာဏ်အတ္တယနုတ္တယဉာဏ်ပြဉာဏ်အနုအယအတိအနဲ့ကိလေသာအထုအပါကိုပုဂ္ဂလိစာတရားအနေနဲ့သိနိုင်တာမျက်စွာပြပဲသိတယ်ရှင်းမရှင်းလားဟာကိုဆိုင်အခင်ဗျားကတော့ဒေါသဆရာရှိတယ်ခင်ဗျားကတော့လောဘဆရာရှိတယ်မင်းဒိဋ္ဌိဆရာရှိတယ်မင်းကိလေသာဉာဏ်ထိုက်နေမင်းကဘာကမ္မဋ္ဌာန်းရှုအဲ့လိုတိုက်ရိုက်ပေးနိုင်တာလည်းမျက်စွာပြပဲ။ဟာမောင်ဆိုင်အာမင်းဒါဆိုမင်းအင်တရီထိုက်နေပြီမင်းဒီအမြင်မင်းအင်တရီထိုက်ပြီမင်းစက်ကြိုးစား။မင်းကြိုးစားမင်းနေပြီ။မင်းမနဲ့ဆိုရင်ညအတော့မနဲ့တော်တာမှတိမကွာ။အဲ့လိုတိုက်ရိုက်ပြောနိုင်တာလည်းဖျားပဲ။အင်တရီယပရောပတိညာ။ဖြစ်ဖြစ်အဆုံးကိုမြင်သွားပြီဆိုတဲ့အခါကျတော့လည်းကိုဆိုင်အနေနဲ့တန်မြာလေးဝင်သွားတော့မျက်စွာပြရှာရှာရှင်မင်းပြောတယ်လို့နေ။အေးမင်းအံ့မပူနဲ့မင်းကိစ္စပြီးပြီ။မင်းတော်တာမှတိပြီ။အဲ့ဒီတိုက်ရိုက်ပြောနိုင်တာလေဖရားပဲကျန်တဲ့ပုဂ္ဂိုလ်ကဝင်ပြောရင်အဲ့ဒါတပ်ပညုတညံတော့အာနာသိမ့်မလို့ချန်စီတာလို့ခဏမှတ်မှတ်ထားခုခေတ်ကလည်းအဲ့ဒီအာနာသိမ့်မှကြိုက်တယ်လို့အများကြီးဟုတ်ကောကြလားဟိုမှသွားပြီးတော့မှသူကြည့်ကိုနဲ့ဘာမှမဆိုင်မင်းနဲ့အဲ့ကမ္မထမ်းဆရာကကို့အရာမဟုတ်ဘူးလို့ဝင်းဝင်းပြောအဲ့ဒီမှလည်းပြဿနာနဲ့တက်ကုန်အဘော်ရီလုံးကုန်တော့ဘုံကြီးယူနဲ့လေလူးဆိုတာလို့ပဲဟာတော်ရယောဂီအလေးအမလီသောတာပန်တီချင်လိုက်တာမှဆက်စလူကိုခါနေတာပဲဟာကိုကလည်းတာဝကစုစုံရင်းနဲ့တွေ့ဟမ်းကိုကြားတယ်ဟုတ်ကောရလားဟင်ဘုန်းကြီးပြောတာလွန်သလားရုပ်တိနန္ဒီပညတ်တိပရမတ်တိအဖြစ်တိအပြည့်တိတိတိကျကျဘယ်စီနေမှန်းမှမသိတာဗျာသောတာပန်ကပါစပ်ဖြားကောင်းမချဘူးတပန်နဲ့ပန်းနေတာပဲတို့ငငယ်တော့ထက်ထက်မဟုတ်ကြော်ညာကြတာထက်ထက်မဟုတ်ကြော်ညာတော့ပန်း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 တပန်နကူပန်းနေကြတာဗျာ။ပန်းမဲ့တာပန်းနေတာဘာမှလည်းမသိဘူးကွာ။ရုပ်မင်းမသိနာမင်းမသိအကြောင်းမင်းမသိအကျိုးမင်းမသိအဖြစ်မသိအပြတ်မသိ။အလုံးတော့ပါရဲ့လား။ဒါကြောင့်ယောဂီတို့ကပုံမုံကလေဟိုစစ်မှန်တဲ့ညတ်တမတွေတိတ်တွေ့စီနေတာ။ဒါကြောင့်ကိုတရားကိန်းနဲ့မကိန်းဘူးတရားရင့်ချက်တဲ့မရင့်ချက်ဘူးသိချင်ရင်ဘယ်ဆရာမှမင်းမနေနဲ့။အင်းကကိုမွေးထားတဲ့သားသမီးအကိုတရားစစ်မှန်ဆရာကြီးလေလား။မတားမနာတရား9နိုင်လဲစက်တိုက်ထိုင်ဟိုဘုန်းကြီးကပြောလိုက်ပြီဟာမင်းအေဒီထိုက်ပြီမင်းသောတာပန်တီတော့မှကတ်နေပြီနီးနေဟာချောညီအေဒီထိုက်အောင်ချောဘင်းညာထိုက်တရားစကန်းကမထွက်ရတယ်နောက်ကအကြောင်းကြားတယ်ကလေးအိမ်မောကပြုတ်ကြလို့6လောက်ကျိုးသွားတယ်ဟမ်သွားပြီသွားပြီမအေဒီတွေဘယ်ရောက်တော့မှမသိဘူးအထုတ်ဆွဲပြေးတော့တာပဲဟုတ်လားဟုတ်လားစင်စားဒါကြောင့်မလို့ခိရရုခောပမတုတံနဲ့လောကအရသုံးစကားကြောင်လိမ်မာတာကြွတ်မမြင်သေးလို့ဗါရဲမတန်ယောဂရဣန္ဒြိယနေတာအာယုန်ချမ်းနဲ့မတိုက်သေးလို့ဒါရှင်းရှင်းလေးလုပ်နေနဲ့ဟုတ်မလားဟင်ခိရရုခောပမတုတံနဲ့အစီရှိတဲ့တစ်ပြည့်အစီမထွက်သေးတာခြုံတဲ့အရာနဲ့မတွေ့သေးလို့ချုံနဲ့ထက်တဲ့အရာနဲ့တွေ့လိုက်ရင်ဘာတွေထွက်လာတော့အဲ့ဒါချုံနဲ့ထက်တဲ့အရာဆိုလောကဓာတ်အစီးထွက်တယ်ဆိုတာကိရိတာအစီးမြိတ်ကပေါက်ကလန်းကျလာတော့အေးနာလာပူးနာလာဟာတွေ့ကြည့်ပေါ့ထွက်လာတဲ့မြိတ်အေးကိုမပါဘူးအပူလေးကြီးထွက်တာအလုံးလုံးပေါ့လားကဲဒါပြင်တို့တကယ်တရားကိန်းနဲ့မကိန်းဘူးသိချင်ရင်ဘသူစီမအဆုံးဖြတ်မခံနဲ့ဟုတ်ပလားနော်နောက်ကနနဲ့တိုက်တဲ့အခါမှာနှလုံးသားတွေဟာဒီဟာရယဝတ္ထုတွေတုံနေသလားခါနေသလားတုံပြန်နေသလားကြံ့ညံ့နန်းပြန်ပြောမိသလားမပြောတော့ဘူးလားမနှောမပေါ့မနှောပါပဲငြင်းအောင်လုံနိုင်သလားဟိုစာလုံးသုံးတော့ယောဂီတို့ရဲ့ဟိုအနုတ္တယကိလေသာကနေတော့ပရိယုဋ္ဌာဏပရိယုဋ္ဌာဏကလေဝိတိကမဒါစာလန်နေပေါ့ဗျာအနုတ္တယဆိုကိနေတာပရိယုဋ္ဌာဏထားကြွာလာတာဝိတိကမဆိုလက်တိလက်မုံတန်းပြီးတော့မှပြောနေတယ်မြေကြီးပေါကနပေါကနကြာလာတာတော်ပါမလားဟဲ့အဲအဲ့ဒီတည်းကျဉ်ဉဏ်တန်းနဲ့ပြန်လဲတုတ်ပြန်ပြီးတော့မှပြန်လဲဝေပံပုခတ်တိုက်ခိုက်ပြန်လဲပြောနေပြီဆိုရင်တော့မင်း
လိုသေးတယ်မင်းငါးနိုင်မကလို့ဆယ်နိုင်မကလို့24နိုင်ထိုင်တိုင်းရှင်းလားအဲ့ကြတော့ဆုံးပြလိုက်မင်းမလုပ်ဘူးမစင်စားဘူးအဲ့ဒါမစင်စားဘူး तू ตายရနေတာကသူများပြောလိုက်တာပဲตายရလား तू तू အကြောင်းသူမตายရမသိဘူးဟိုသူများပြောလိုက်တဲ့ဟာပေါ်မှာตายရလိုက်တာရှင်းကောင်းရှင်းလားမှတ်တာယောဂရုဒါကြောင့်နိဗ္ဗာန်ဆိုတဲ့သဘောကငြိမ်းအေးတဲ့သဘောဘယ်သဘောပါလဲငြိမ်းအေးတဲ့သဘောကိန်းတာကြောင့်လို့ယောဂီတို့အားလုံးတော်ကောင်းလို့ဒေါသဖြစ်ဘူးသလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားလုံးမေးလိုက်ပြီဟဲ့ဒေါသဖြစ်ဘူးသလားဟဲ့ကဲဒေါသဆိုတာကစိတ်တနုပတ္တနာအရာပြောမယ်ဆိုအတွေးဧည့်တယ်ဘာဧည့်တယ်လဲငြိမ်းအေးတဲ့အတွေးဆိုတာဟာရယဝတ္ထုအတွေးဆိုတာဟာရယဝတ္ထုဆိုတာနှလုံးသွေးကုန်လုံးရှိတဲ့နေရာအဲ့နှလုံးသွေးကုန်လုံးရှိတဲ့နေရာဆိုတာယဉ်ကျေးအဲ့လောက်ပြောလို့မှနားမလည်လဲဒီဘုရားတော်တာပန်တီမဲ့တဲ့ငါမပါတော့ဘူးလို့ဆုံးဖြတ်လိုက်အဲ့လောက်သဘောပေါက်ရလားဟဲ့ဒီလောက်အသေးစိတ်ပြောနေတာယောဂရုရဲ့မနှောနားမလည်မှဆိုဟာရယဝတ္ထုဟာရယဝတ္ထုနားမလည်မှဆိုသိခုံလုံးသိခုံလုံးနားမလည်မှဆိုရင်ကြိုက်မဟုတ်တော့ကြမို့ဒေါသကိုနှစ်ဖူးရှုလို့ရှုလက်ရှုလို့ရှုဖြစ်နေမှာဆိုလို့အဲ့ဒါကလက်ရှုခြေထောက်ဆိုဒုက္ခပဲဒါပြင်ဒေါသစိတ်ကပေါ်ရင်မမပေါ်မနှောဆိုတာဟာရယဝတ္ထုဟာရယဝတ္ထုဆိုတာနှလုံးသွေးခုန်လုံးရှိတဲ့နေရာနှလုံးသွေးခုန်လုံးရှိတဲ့နေရာဆိုတာသဘောပေါက်လားကဲအဲကောင်းပြီယောဂရုဒေါသလေးများဖြစ်ဘူးသလားဖြစ်ပါရဲ့ဒါရင်ဒေါသလေးဖြစ်လာရင်နှလုံးသွေးခုန်လုံးဘယ်လိုနေတော့ဖြစ်ပါရဲ့ရိုက်ချက်ကဖြစ်ပါရဲ့ဟာဟုတ်ပြီနှလုံးသွေးခုန်လုံးကမြန်လဲမြန်လာတယ်ရိုက်ချက်ကလည်းငါကတော့တည်ငြိမ်နေတဲ့နှလုံးသားကဟာတော့ခါသွားတယ်ရိုက်ချက်တွေပြင်းလာတယ်ဒိန်းနဲ့ဒိန်းနဲ့ဒိန်းနဲ့ဖြစ်လာတယ်ဆိုတာဘုသူကြောင့်ဒေါသကြောင့်ရဲရဲပြောဘုသူကြောင့်တည်ငြိမ်နေတဲ့ကာယပြင်းနဲ့ဂဲလေးနဲ့ပြစ်လိုက်ဂဲနဲ့ဂဲလေးဝုန်းနဲ့ကျသွားနေတယ်တည်နေတဲ့ရေကလေးကဘာဖြစ်သွားလဲဒီရေလှုပ်သွားတာဘုသူကြောင့်ရဲရဲပြောဒီရေလှုပ်သွားတာဘုသူကြောင့်ကြည့်လိုက်တဲ့အခါကျတော့ဂဲတွေ့တာလားရေလှုပ်နေတာပဲတွေ့တာဒါပြည့်ငကတော့ကပုံမှန်ကလေးဒိတ်ကနေဒိတ်ကနေသဘာဝလက္ခဏာပေါ့ပုံမှန်ကလေးဖြစ်နေတဲ့သဘောကနေပြီးတော့မှဖြတ်ဆိုဒေါသလေးဖြစ်သွားတော့ဖိုးကနေလိုက်ကနေလန့်ကနေထိတ်ကနေဖြစ်သွားတော့ဆိုကြပါစို့အဲ့ဒါဒေါသရဲ့လက္ခဏာရတာတွေကြီးပဲအဲ့တော့ဖိုးကနေလန့်ကနေထိတ်ကနေဖြစ်သွားတဲ့ဆိုတာတခြားလားဒေါသလေးကပေါ်ရင်ပမာပေါ့ဒေါသလေးဖြတ်တဲ့နေ့ဆိုပေါ်သွားတဲ့နေ့ကြိုင်နေတဲ့နှလုံးသွေးခုန်လုံးဘလို့နေတော့ရိုက်ချက်ကအဲ့ဒါကဖုံးကြီးပြောတဲ့စကားကိုနောက်ရောက်ခံလိုက်ပြီးတော့စိတ်ချမ်းသာအောင်ဖြေတာလားကိုတွေ့လားကိုတွေ့ပါဗျာဟာယုံပါတယ်ဆိုတော့မေးကြည့်ရလေယောဂရုဒေါသဖြစ်ဘူးသလားဖြစ်ပါတယ်ဖြစ်ဘူးမှဆက်ဟောလို့ရမှာမဖြစ်ဘူးဒီတော့ငွေကလေးကအနာခံတီးလာတာဗျာဒေါသကိုမဖြစ်ဘူးဗျာဆိုအခုဖုံးကြီးဟောတဲ့တရားဒီတော့မပေါက်တော့ဘူးသောမပေါက်တော့ဘူးအခုဘုန်းကြီးပြောတာသဘောမပေါက်ရလားအဲ့တော့ဒေါသလေးဖြစ်ဘူးသလားဖြစ်ပါရဲ့ဗျာဒေါသလေးဖြစ်လိုက်နှလုံးသွက်ခုံလုံးဘယ်လိုနေတော့ဖြစ်ပါရဲ့ဗျာရိုက်ချက်ကဖြစ်ပါရဲ့ကဲပြီးတဲ့အခါကျတော့ဒေါသလေးပေါ်ပြီးတာနဲ့နောက်ကနေဓောတုပါဒံဓောတုပါဒံဆိုဒေါသအစွဲနဲ့ဖြစ်လာတော့ဥပါဒံမြမလူပြန်ရင်မပြောရမနေနိုင်မဆိုရမနေနိုင်မဝေဖန်ရမနေနိုင်လက်တုပ်မပြန်ရမနေနိုင်လက်စားမချေရမနေနိုင်ဟမ်ဟဲ့ညနာကိုစိတ်စိတ်ကြည့်လာဟဲ့ညနာကောက်ကောက်ထူပြောလိုက်ချင်တာဟုတ်ဟဲ့လားဟမ်ဒီကောင်ထင်းခွင့်မကြောက်ဘူးဟာလာလာပဲမင်းတို့တူချစ်တော့ထူထားပါကွာမင်းတို့ပေဖြစ်တဲ့အချက်ကြရင်ပေဖို့တာပြင်းလားအခါတာအစွဲလန်ဥပါဒံဟုတ်ပါလားဟဲ့အဲ့ဒီဥပါဒဏ်နေနေပဲယောဂီတို့ရေမပြောရမနေနိုင်မဆိုရမနေနိုင်မရရမနေနိုင်မတားရမနေနိုင်ဖြစ်လာတာလားဥပါဒဏ်အဲ့ဒီဥပါဒဏ်ကနေဘာတွေဖြစ်လဲကံတွေမြောက်ကံတွေမြောက်ဘာတွေမြောက်လဲဆဲပြီးဆိုပြီးရိုက်ပြီးနှက်ပြီးအော်ပြီးဟစ်ပြီးဝေပံပြီးပိုင်းချပြီးအားတကားနဲ့မြဲ့ရည်ပေါကနဲ့ပေါကနဲ့ချပြီးရင်ပန်းစီတီဟောယင်ထုမနာပြောတော့ဘာလဲဟုတ်ယင်ထုမနာတယ်ထုမတော့နာတာပေါ့ရှင်ထုမနာတယ်အပြောလိုက်ရင်လေအလိုမျိုးကြီးပဲကိုလိုကလန်နေကြီးပဲအဲ့တော့ယောဂီတို့ကိုယ့်ရမကူကိုထုဟာတကားနဲ့နေရံကိုလက်တိနဲ့ထိုးမိမှာဟာထိုးချာ
ဟာပြီးတဲ့အခါကျတော့တခါလဲရုပ်ကြီးခွဲလို့ခွဲနိုင်ငံကိုလက်တင်နဲ့ထိုးအာတိုင်းကိုခေါင်းနဲ့ပြစ်စောင်းဟမ်တန်းကိုချောင်းနဲ့ပြစ်ကန်ကိုကန်တော့ဘာသူနာမှာဟဲအဲ့ဒါပဲဟမ်ဟာပြရောက်ခတ်နဲ့အိမ်ကဘာသူမှကောင်းကမနေရဘူးဟုတ်ကဲ့လားအသက်ကြီးတော့အသက်ငယ်တော့မတွေ့နဲ့နော်လူတော်နဲ့တော့ခွေးတော့နွားတော့မယွေးနဲ့နော်ဒေါသပေါ်ရင်ဒေါသရဲ့ဆရာကနုညံ့မှလားကြမ်းတယ်မှလား မနတ်တာစီပဒုတ်ချီနာဘာတတိဝါကရောတိဝါတတ္တနံဒုက္ခမနိတိစက္ကံဝါဟဝါတော့ပဒဘုရားကဟောပြီးသားဝိနမဒေါသစိတ်ကလေးဖြစ်လာတဲ့ဒေါသစိတ်ကနေတော့မှစိစောလိုက်တာနဲ့ဥပါဒံဥပါဒံဆိုတာကမတိုက်ရမနေနိုင်မဆဲရမနေနိုင်မရိုက်ရမနေနိုင်မပြောရမနေနိုင်ဖြစ်လာတာကဥပါဒံအဲ့ဒီမှာပြောပလိုက်တယ်စုပလိုက်တယ်တပ်ပလိုက်တယ်ရိုက်ပလိုက်တယ်လက်ပလိုက်တယ်ဆိုတာကကံ ထုံးစံတိုင်းနော်ပြီးတော့ဘာတွေဖြစ်လာလဲဆိုတော့နောက်ကနေပြီးတော့မှအဲ့ဒါကြီးကျွတ်လွန်ပြီးလို့ပါပြီးသွားတယ်မပြီးသေးဘူးဘာလားတော့ကဆိုရင်လာပြီဟာလက်များလွန်သွားလားသေများသွားလားဟမ်တော့ကဟာပြီးတော့ငိုကျွေးနေရပြီပရိဒေဝကဲခံရတဲ့လူကဆေးရုံကျွတ်လွန်တဲ့ကလူကအချုပ်ဟုတ်လားဟာပြီးတဲ့အခါကျတော့အချုပ်တဲ့ထောက်လေးရောက်ပြီဆိုပူဇော်ထားမှာမဟုတ်ဘူးနှိမ့်ဆက်ပါကိုစင်ရခြင်း ဘယ်လိုများထွက်ရပါလိမ့်မလို့စိတ်ဆင်းရခြင်းဟမ်နေလည်းမအိပ်ရညာလည်းမနာပူပူလောင်လောင်ဖြစ်နေပြီပြင်းစွာပူလောင်ခြင်းလာကုန်ပြီဆက်တိုက်ဆက်တိုက်ဆက်တိုက်ဟမ်တောကပရိဒီဝါဒုက္ခဒေါမနတာဥပါယတာကြီးစံပြင်းစွာပူလောင်ကုန်ပြီရှင်းပါရှင်းလားအဲ့ဒါတွေဘယ်ကားဖြစ်လာလဲဒေါသနောက်ကဘာမလိုက်လို့ညံမလိုက်လို့တပည့်ယောဂီတို့ဘုံဘုံတို့ပုဒုစင်တပါးဝါ ဒေါသလေးဖြစ်လာရင်နောက်ကဥပါဒံကံထုံးစံနေသွားတာလောဘလေးပေါ်လာရင်လည်းဒီတိုင်းပဲထုံးစံနေသွားတာသဘောပေါက်ရဲ့လားလောဘပေါ်လာလဲဒီတိုင်းဒေါသပေါ်လာလဲဒီတိုင်းပဲမာနဒိဋ္ဌိအိတ္တမစ္ဆယဘယ်ဟာပေါ်လာပေါ်လာဥပါဒံကံဒါနဲ့မြောက်ပြီးတော့မှပြောကြဆိုကြဝေပန်ကြပုခတ်ကြတိုက်ခတ်ကြဟုတ်ကောင်းရဲ့လားအဲဒါကြောင့်မလို့များစွာပြရှင်ကိုလိုမျိုးကြီးကဒါတွေဖြစ်မှဆုလို့ယောဂီတို့ဘုံဘ
yogi lo poyo lo ya kana kura ma hari mano ma dhota li pola lo shi ye ta dhota sikta wa ta dhota sikta ni pasa na di dhota ya noka palaya me nyala ya me dhota noka palaya me dhota li ka poyo ma ma po shu yin pa ma shu dhota li poyo ma ma po shu yin pa ma shu rame ikan sikta ta ma yudan ikan da wala sikta siti ta ma yudan ta tana di na gongsa pyo po ii ท่านน่ะตะคุเดมาสิทธิ์นึกปลายปอยทุ่งซันไม่ใช่หรออารมณ์ก็ป่อยล่ะเพราะฉะนั้นโทษะนี้ก็เลยปอยมาบ่ชุเรญญ์สิทธิ์ก็เลยปอยมาบ่อ้อโทษะสิทธิ์นี้ไม่ใช่หรอล่ะอ๋อโทษะสิทธิ์นี้ไม่ใช่หรอล่ะโทษะนี้ก็เลยปอยมาบ่ชุเรญญ์สิทธิ์ก็เลยเอ้อแล้วที่มโนเองตะคุเดมาสิทธิ์นึกปลายปอยทุ่งซันไม่ใช่หรอเอ้าปาลีโลกะเอกังสิทธิ์ตันตมายุตันเปล่า เอกันตวาทวาสิทธิ์ตันสิทธิ์ตมายุตันตถานารีไหนก้องสวาဖြစ်ပေါ်อีတဲ့ဌာနတစ်ခုတည်းမှာစိတ်နှစ်ခုပြိုင်ပေါ်ယုံထုံးစံမရှိဘူးတစိတ်တည်းပြရမယ်ရှင်လားမှရှုနေတဲ့အချိန်မှာရှုစိတ်ရှိုက်နေတဲ့အချိန်မှာရှုစိတ်လေးပဲရှိတယ်ရှိုက်စိတ်ကလေးရှိရလားရှိပါဘူးရှိုက်နေတဲ့အချိန်မှာရှိုက်စိတ်ပဲရှိတယ်ရှုစိတ်ကလေးရှိရလားရှိပါဘူးအဲဒါကြောင့်တစိတ်ပြီးမှာ ဒါစိတ်ပြီးမှာအဲဒါကြောင့်မလို့အလုံးမထားလိုက်ဒေါသစိတ်လေးပေါ်နေတဲ့အချိန်မှာတိတဲ့စိတ်လေးရှိဘူးအဲတိတဲ့စိတ်လေးပေါ်သွားတဲ့အချိန်မှာလည်းဒေါသစိတ်လေးမရှိတော့ဘူးအာလုံးဘောပါရလားအဲဒါကြောင့်မလို့ဝိနည်းမှာဒေါသစိတ်လေးပေါ်လာတဲ့အချိန်ဟောဒေါသစိတ်လေးမရှိတော့ပါလားရှုနည်းပြီးပြီနော်ဟောဒေါသစိတ်လေးမရှိတော့ပါလားဒေါသစိတ်လေးကအပြဲရှုတဲ့ညာငါမဲဒေါသစိတ်လေးကရှုတဲ့ညာငါဒေါသစ
ဒီနေရာပေါ်ဣညာဥပ္ပစတိစိတ်တ္တဣညာစိတ်တ္တနိရောဓတိတဲ့ပါဠိတော်ကတပရိယတိသာသနာတော်ကလေတိတ်ကောင်းကောင်းအားကြည့်တယ်လမ်းညမှုတိတ်မှန်အောင်အားကြည့်တယ်သဘောပေါက်လားဒါပရိယတိနဲ့အညီတော့မမားစရာရှင်းမလားဟဲ့အဲ့တော့ပရိယတိတွေကိုတခါတည်း
million posa viroma, ah, a legroom of you when a cotina cooler, a good week could whistle a shallow name, no? The name of the name, the good mood, wearing a toiloma, yes, I am. I don't know why, huh? Tumia manangama, but yet it tagana, quevela. And a mirandri tabiba. A mirandri tabiba. Shinla, get a damn look, brothersly going my ball. Shrill of my shoe. ထောသစကလေးကအပြည့်ရှုတဲ့ညာကအဲအဲ့တော့အပြည့်နဲ့မနဲ့ကဲ့အောင်သူရှုသွားနိုင်လို့ရှိရင်တော့အဲ့ထောသစကလေးချုပ်သွားတာကိုမြင်ထောသချုပ်တဲ့သဘောဒီပါလေနိဗ္ဗာန်ထောသချုပ်တဲ့သဘောဒီကိလေသာချုပ်တာကိုဘာခေါ်လဲနိဗ္ဗာန်အညာလိုက်တာကညာညာလိုက်တာကအဲ့တော့ထောသလေးချုပ်သွားတဲ့သဘောကိုမြင်လိုက်တဲ့ညာမို့လို့အဲ့ထောသချုပ်သွားတဲ့သဘောကိုဘာခေါ်လဲနိဗ္ဗာန်ထောသနိရောဓနိဗ္ဗာန်တဏီကိလေ
မလားတတ်မယ်ဆိုတော့ကံတွေကလောက်လိုက်အောင်လားဩဥပါဒံကံချုပ်တယ်ဆိုတာဘာသစ္စာသိတာလဲအဲအဲ့ဒါကိုတမှုတည်ရေနိရောဓောနိဗ္ဗာန်ဟောတမှုတရားတွေရချုပ်ရညင်ရသိရနေပါလေနိဗ္ဗာန်အားလုံးသဘောပေါက်ရလားအဲအဲ့တော့တမှုတရားမှာချုပ်ပေါ်တောကပရိဒေဝလာအောင်မလားအဲတောကပရိဒေဝတွေချုပ်ရညင်ရသိရသည်နိဗ္ဗာန်ပဲရှင်းမလားသွားချပြီနော်အေးဒါကြောင့်ဘုန်းကြီးတို့သွားဟောတော့ဟောချင်တာဘုန်းကြီးခန္ဓာကကျမရဖောက်သွားပြီမြင်ရတော့နော်ခန္ဓာကအတင်းစင်ခိုင်းနေပြီဘယ်လိုမှဟုတ်လားကဲအဲ့လောက်နဲ့ပဲဒီလောက်နဲ့ပဲကျင်းနေပြီးတော့ဩဒေါသစိတ်ကိလေသာပေါ်လာတိုင်းပေါ်လာတိုင်းဒီလိုရှုပြီးတော့မှဒီလိုငြိမ့်အင်းအောင်ကြိုးစားမြေပွားများအထုကြပါစို့လို့ပဲတိုက်တွန်းရင်နိုင်စေးသွားလို့တော်ကြအောင်ဆိုဗျာကဲလိုက်စုဗျာဤကုသိုလ်အဖို့ကိုမိမဆရာတန်ခါတော်အပေါင်းတက္ကာတက္ကမအပေါင်းငါအပေါင်းနဲ့တကဝါတတဝဝိနည်းတို့အားအမြအပေးဝေပါကုန်၏အမြအရာချပါစေသောကုသိုလ်အမြယူရမှုကြပါကုန်သောတာတာတာကုသိုလ်အမြယူရမှုကြပါကုန်သောတာတာတာကုသိုလ်အလုံးစံမှချမ်းသာသာသနာပြုနိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်သူတော်ကောင်းရတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ